နေ့ကစားလို့ဘဝအမောတွေပြေပြောင်းလန်းဆန်းကြပါစေတနေ့နဲ့တနေ့သာယာချမ်းမြေ့တိုးတက်ရအောင်ဒီရှင်သန်ရာဘဝမှာပညာဉာဏ်မြင့်မှာရိုးသားဆုံးသာဖြတ်တန်းသွားတယောက်နဲ့တယောက်ကူပါအစိုးများတဲ့မှာအကုန်လုံးကြိုးစားဖို့အမြဲတမ်းလေးပြသဖို့အရေးကြီးတယ်အတော်ကြီးတဲ့လူကိုကြိုးပဲသိတဲ့လူတွေမဖြစ်အောင်တို့ကြိုးစားမယ်ဒီနေ့ကစားဒီနေ့ကစားလို့စိတ်နှလုံးတွေပျော်ရွှင်လန်းဆန်းကြပါစေဖြူစင်စိတ်ထားပါရချမ်းမြေ့ချီလန်းနိုင်အောင်မပြေပညာဉာဏ်မြင့်မှာအခိုင်မာကိုချင်းတရားအယုသာဆုံးကဖြတ်တန်းသွားညီညွတ်တဲ့ဒုက္ခအားအဆုံးများတဲ့မှာ